အားလုံးပဲမင်္ဂလာပါပြည်သူစစ်သားဇနီးများစကားတန်အစီအစဉ်ကနေကြိုဆိုလိုက်ပါတယ်ကျမကတော့ຫນွေဦးပါဒီတစ်ပတ်မှာတော့ပြည်သူစစ်သားဇနီးများဖြစ်ကြတဲ့မဆုတင်နဲ့မဟန်နေကိုဖိတ်ခေါ်ထားပါတယ်အမတို့မင်္ဂလာပါမင်္ဂလာပါညီမကတော့လေဒီပြည်သူစစ်သားဇနီးတယောက်လည်းဖြစ်တယ်ပေါ့နော်ဒါပေမဲ့ညီမကဒီစစ်တပ်ထဲမှာတော့လိုက်ပြီးတော့တစ်ခါမှမနေဘူးအမတို့နေဘူးကြလားမနေဘူးပထမဆုံးပြေးကြုံမနေဘူးအမလေးစစ်တပ်ထဲကနှစ်ခါပဲရောက်ဘူးလေဟုတ်ညီမဆိုလို့ရှင်လေဒီပေါ့နော်ဒီအခုလက်ရှိမြေမျိုးသားနဲ့အိမ်တော်မကြခင်တော့ဆိုလို့ရှင်ညီမရဲ့အလိုအမျိုးထဲမှာတော့ပေါ့နော်အလိုအမာဝင်းခွဲတွေအတော်တွေဘာတွေကတော့အလိုစစ်တပ်ကပေါ့နော်စစ်ဘိုးတွေဘာတွေနဲ့အလိုယူထားမျိုးတွေတော့ရှိသူတို့ရှိရနေတော့ဒီလိုစစ်တပ်နဲ့ပတ်သက်ပြီးတော့ပေါ့နော်စစ်တပ်ထဲရောက်သွားလို့ရှင်အမျိုးသမီးတွေကအလုံးမလုံးရတော့ဘူးလို့ဘာလို့အဲ့လိုမျိုးတော့ကြားမှုတယ်ပေါ့နော်ပြီးတော့ညီမကိုယ်တိုင်ကစစ်တပ်ထဲကိုဟိုရောက်ခုတာဆိုလို့တစ်ခါပဲရောက်ခုတယ်ပေါ့နော်အဲ့ဒါကလည်းဒီအတီးတယောက်ကဆုံးသွားတဲ့အချိန်မှာသူ့ကိုနိုင်ရေးလိုက်ပို့တော့သူ့ဖေစစ်သားဖြစ်တဲ့အတွက်ကိုသူကဒီစစ်တပ်ထဲလိုင်းကင်းထဲမှာနိုင်ရေးလိုက်သွားပို့ရတာပေါ့နော်အဲ့အဲ့တော့ရောက်ခုတယ်အဲ့ဒါတစ်ခါပဲအဲ့ဒီနောက်ပိုင်းမှာတစ်ခါမှလည်းမရောက်ခုပေါ့နော်အခုမှဒီစစ်သားနဲ့အိမ်တော်ကြပြီးတော့မှဒါဒီစစ်တပ်အကြောင်းကိုအခုမှ CDM စစ်သားအဲစီရီယပ်စစ်သားနဲ့ပေါ့နော်အိမ်တော်ကြပြီးတော့မှဒါဒီစစ်တပ်မှာဘယ်လိုရှိရဲဆိုတော့ညီမတို့အဲ့လိုထက်ထဲဝင်သိလာတာပေါ့နော်အမလည်းမနေဘူးဟွာပေါ့နော်စစ်တပ်ကိုအဲ့လိုတကြံတော့ဘာလို့ပဲရောက်ဘူးလားအမ်နှစ်ခါပေါ့တကြံနှစ်နှစ်ပေါ့အဲ့ဒါပဲရောက်ဘူးလားအမ်သူတို့ဘယ်လိုနေထိုင်စားတောက်နေကြလဲဆိုတော့မှတစ်ခါမှအဲ့လိုတွေးတော့မတွေးကြည့်မိမှာပေါ့ဘယ်လိုနေလဲဆိုတော့အလာသိမ့်ပြီးမှဒါသူတို့ဘဝအကြောင်းတွေကိုသိရတာပေါ့နော်ညီမလေးရောညီမတော့တစ်ခေါက်ပဲရောက်ဘူးအဲ့ဒါလည်းသူအဲ့ဘယ်လိုပဲသူစီနီယာသမင်းဖိတ်ကြည့်လို့ပေါ့တစ်ခေါက်လိုက်ပါအဲ့ဒီခေါက်ပဲမမရရရဒါမဲ့နောက်တစ်ခေါက်တော့ပြန်မတော်ကျင်တော့အကျင်းထောင်နေသူတို့ဟုတ်လားအဲ့တော့နေရာကြီးတော့အကျယ်ကြီးပဲနော်နေရာကြီးခိုးတာလေအကျယ်ကြီးပဲလေအများကြီးပဲပြီးရင်တို့ဟိုလေတနေရာနဲ့တနေရာသွားမယ်ဆိုလို့ရှင်လေလေအဲ့ထဲမှာလမ်းလျှောက်သွားရင်တော့တော်တော်ပြင်မဲ့မယ်လို့တင်တယ်ဟုတ်တယ်ဟုတ်တယ်အဲ့အကျယ်ကြီးတွေဆိုတော့လေဒါမဲ့တို့ဘာသာတို့တော့ပျော်နေတယ်လို့ပါပဲတွေ့ရတာတော့လေဟုတ်တယ်ဟုတ်ဟိုတို့တော့ဟိုလေတီးတန့်ကဘာတစ်ခုတည်းကိုလေအဲ့လိုကြောက်အမကတော့အမအမျိုးသားကိုအဲ့တက်မမှုလို့ဘာလို့အဲ့လိုအမကိုလိုက်နေဖို့အတွက် force လုပ်သုံးပြီးတော့ပေါ့နော်အဲ့လိုလိုက်နေခိုင်းဘူးလေအဲ့အမဟိုသူကအဲ့လိုလုံးဝလိုက်မနေစီချင်ဘူးကွာမနေစီချင်တော့အကြောင်းပြချက်မျိုးစုံပြပြီးတော့အဲ့လိုမျိုးအပြင်မှာနေခွင့်ရတာပေါ့နော်အဲဒါကလည်းတော်တော်ကြီးကိုဘယ်လိုပြောကန့်ကောင်းတယ်လို့ပြောလို့ရတယ်တခြားလူတွေဆိုလုံးဝမမြင်အောင်အဲ့လိုသူတို့ကအဲ့လိုလိုက်နေခိုင်းတယ်လို့ပြောတယ်အာဒီအမကတော့အဲ့လိုမျိုးနည်းနည်းဟိုကဖြစ်သွားတာပေါ့နော်ကန့်ကောင်းသွားပေါ့မနေရအောင်ပြောဟိုလေညီမထင်တာအမကအခုလေဟိုအပြင်မှာလည်းအရင်ကအလုပ်လုပ်တာဆိုတော့လေတကယ်လို့တာအမသာအလုပ်စစ်တက်ထဲမှာလိုက်နေရမယ်ဆိုအမရဲ့အပြင်က professional အလုပ်ကိုလည်းစွန့်လွှတ်ရမယ်ထင်တယ်ဟုတ်တယ်ဟုတ်တယ်သူတို့အဲ့လိုစွန့်လွှတ်ခိုင်းတာလေအဲစွန့်လွှတ်ခိုင်းတာဟိုယူပြီးသွားပြီဆိုတဲ့အချိန်မှာ like ကိုနေကိုနေရမယ်ဆိုတော့အကောကလေကိုဒီဟိုဟာမစွန့်လွှတ်နိုင်ပြီးတော့အမအမျိုးသားကြတော့အဲသူ့လာစားနဲ့ကိုလာစားဆိုအများကြီးကြွားတယ်ပေါ့နော်ထွက်ချင်းထွက်ကျွန်တော်ထွက်ရမှာတဲ့အဲသူထွက်ရမှာမဟုတ်ဘူးတဲ့အဲ့လိုမျိုးပြောလိုက်တော့အဲ့တော့နည်းနည်းတော့အတန်တိတ်သွားထပ်မတောင်းဆိုတော့ဟာညီမတို့ကြတော့အဲ့ချိန်တော့ကြာအဲ့လိုမျိုးညီမတို့ကဒီ CDN လုတ်ပြီးမှယူတာဆိုတော့လေအဲ့တောင်းကတော့အဲ့လိုမျိုးတော့မတွေးမိဘူးဒါပေမဲ့ဒီ CDN လုတ်ဖို့အတွက်ဆိုလို့ရှင်လေညီမတို့အဲ့ပြောတဲ့အချိန်တွေတော့ပေါ့နော်အဲ့လိုဟိုသူတို့ကတော့အဲ့သူတို့စစ်တပ်ကကောင်းနေပေါ့နော်ဒီစစ်တပ်ထဲဝင်လို့ရှင်လိုက်ပြီးတော့အမျိုးသမီးနေတယ်ဆိုလို့ရှင်နေစရာတို့ဘာတို့မပူပါဘူးပေါ့နော်အဲ့လိုမျိုးစီးရောက်တာပေါ့နော်အဲ့လိုအချက်တွေအများကြီးနဲ့ဒါပေမဲ့ညီမတို့ကြာအပြင်မှာနေတဲ့လူဆိုတော့ဒီလိုမျိုးအချင်းဘယ်လိုလဲအချင်းထောင်တဲ့ဒူရာမျိုးတွေပြီးရင်ဒီစီးရေပေါင်းနေဖိနှိပ်တာတွေချုပ်ချယ်တာတွေနဲ့ဆိုတော့ညီမတို့နေနေဆိုအဲ့လိုမနေနိုင်ဘူးပေါ့နော်စဉ်းစားကြည့်ရတယ်ဟုတ်တယ်ဟွာလေအဲ့ဘိုးမိုးအမျိုးသမီးတယောက်ပေါ့အမအလုံးမှာအရင်တော့လှုပ်သွားတဲ့ကောင်းမလေးတယောက်ရှိရဲ့အာသူပြောပြရဆိုလို့ရှိရင်သူကပေါ့နော်ခေတ်ပညာတက်အပြင်မှာလည်းအလုပ်လုပ်ထားတာဆိုသူကအဲ့လိုနည်းနည်းဝေကောင်းစားလာလေးဝတ်တယ်အဲ့ကောင်းကောင်းလေးလွှဲတယ်အလှလည်းပြည့်တတ်တယ်ကွာတည်ရမလားအပြင်မှာအလုပ်လုပ်တဲ့လူဆိုအဲ့ဆိုရင်လည်းသူ့ကိုအဲ့လိုမျိုးလူကြီးကလေးကမကြိုက်ဘူးတဲ့အရွှေတွေပါဝင်လည်းမကြိုက်ဘူးတဲ့အဲ့လိုမျိုးသူတို့ထက်တောင်စိတ်တို့ရွှေတို့ဝင်းမိပါလည်းမကြိုက်ဘူးတဲ့သူပြောပြရလေအဲ့လေအမလည်းအမလုံးဝလိုက်မနေနဲ့တော့လေအမလိုက်နေလို့ရှိရင်အမနဲ့အဆင်ပြေမှာမဟုတ်ဘူးတဲ့အဲ့လိုမျိုးဟိုသူတို့ကလည်းအဲ့လိုနည်းနည်းလေးသူတို့ထက်ပုံပြီးလှတယ်ဆိုရင်တော့မားတဲ့နစ်ကတော်တာလေစတင်မီနီကတော်ညီမလေးမှမျက်ရည်နဲ့မျက်ခွက်ပေးတဲ့အဲ့လိုပြောပြအဲ့လေဟိုဘယ်လိုပြောရမလဲအဲ့လေဟဲ့လို့သူတို့ကလည်းဘယ်လိုမျိုးကြီးလဲလို့ဟိုဘ
ပါဖြစ်လေသူကသူဘယ်ဘယ်ဆိုဝတ်နိုင်လို့ဝတ်တာပဲပေါ့မဟုတ်ဘူးအမားတဲ့အဲအထက်လူကြီးရဲ့မိန်းမထဲကြော်လို့ပြီးတော့လုံးဝဝတ်လို့မရအောင်ပေါ့နော်အဲစကတ်တူတွေလို့မျိုးအချက်တွေဆိုလဲသူတို့အဲ့လိုမျိုးမကြိုက်ဘူးပေါ့နော်တကယ်မလားအဲသူတို့လာတွေ့ရင်မြန်မာလူရိုးရိုးကြီးဝတ်ပြီးတော့အဲ့လိုလာတွေ့မှာပဲသဘောကျတယ်ပုံမျိုးပေါ့အဲ့လိုမျိုးကြီးလေကြားဘူးတယ်သူတို့ပြောတာလေအဲ့
sai sio jatuh tu muda lu payah di pipi bono lu tu kuku si lu light tu dia kaca lu sih tak ini apa sai sio jatuh apa sai isu le kau sah bono brand oh we sah sulu sih le ni mahu sah nama mahu sah dah me kau ni bono ada hari lu muda tu dia tu yo tu muda teh lu teh senior bono lu ayah si keruan ni pior tu dia tu yo cuci lah pior pior ada nyaman nyaman bono nyaman di lu hari ni belum ya bono nyaman ini cuci dia tuan lelai pasu pior. เออแต่แค่บอกว่าลูกเลี้ยงมาเลยสุดท้ายแม่ตู้มิวตาเลยบอกผู้เลี้ยงไปไล่ป่าวเนาะผู้ลูกชิ้นตัวเนี่ยลูกเจ้าตนาเดลินเลยอาศัยมาเปียกเนาะตัวเนี่ยเจ้าตนาเดลูกกลางนาเราผมมาไม่ชิวอันเนี่ยไปตัวเลยลูกอังตีเอาตันเนี่ยไปป่าวเนาะเปียกมิวตัวเปียกเนเน่หูนั่นเนเน่หน่วยเนี่ยโอ้ยสาวที่ลูกมาข้างนาเลยทุกคนเปียกตัวไปเลี้ยงไปเลยไอ้เขาเด้ไอ้ผู้มูกรอมาเดียวสอมาลูกสี่นี่อ่ะบ่เนาะไอ้มาสุดท้ายกูว
ตัวเฮ้ยมาทุ่งซะเลยนะเฮ้ยไปเพื่อนน่ะไม่ติดวะเนาะอันนี้ตัวเนี่ยโดนอะไรเพื่อนเราไม่ยิ่งเราจ่าเลยเนี่ยน้องส่วนอีเนี่ยที่ลูกปองซันเนี่ยลำด้วยแกเนี่ยไอ้ลูกมีเชโมกรีโซยี่เปล่าเลย อันนี้เว้ยตัวพี่ๆๆๆวะเนาะเราจะโกเลยไอ้เนี่ยญาติมาลีเนี่ยไอ้ญาติมาลีเนี่ยตะเทต้อยเนี่ยไอ้หลุมต้อยในเนาะเนี่ยไม่เปียวเฮ้ยโหญาติมาโหลตะเทแลโหหลุมต้อยผิดกูเลยลงมาอลุกะลงนี่อ่ะเราอันนี้โหอะม้าเรามาเว้ยตะคาไอ้ตั้วตุยเนาะไอ้หลุมญาติมาวะส่งญาติมาหลุมမျိုးวะส่งนี่เว้ยไอ้หลุมวะตั้วทําไมนี่เนี่ยตั้วอ่ะวะเนาะเออว่าบาเล พอมาเอเลเอเลแม่งเงี้ยเนาะไอ้หวายแล้วมวยฉิงเปียวอ่ะไอ้รู้ရှင်ญาบัดตั้วตุยอ่ะได้คาจ้ะเออแต่แม้กูบลูบอกว่าไม่เลยโกอยากจะสิบบัวจ้ะเหรอเลยเอ้ยปุ๊ดไล่ไปบ่เนาะญาติมาไว้ส่งนี้เลยไปตั้วอยู่ด้วยไล่ไปบ่เนาะโหบ้าบี้ไปมวยป่ะเนี่ยบ่ไอ้หลุมမျိုးสู้เนาะเอ้ออะม้าเราเอาตะคาตั้วตุยลงอ่ะไอ้นักข่าวก็ลงหุบดิไอ้หลุมทําไมเนี่ยไอ้ญาติมาไอ้นี่เนี่ยไอ้หลุมตั้วตุยอ่ะ แล้วก็เนี่ยปัตตานีเนี่ยมาจะเอาสิบปูอะไรแบบนี้เนี่ยมาจองปูอืมแล้วจองแล้วตุ๊สิเนี่ยเนี่ยจองอ่ะอืมตุ๊สิเนี่ยเนี่ยตุ๊เมียตุ๊สิเนี่ยแล้วหมอตุ๊จะอยู่ยังไงตัวไอ้หวังตุ๊นี่จะว่าเราไม่ต้องมาเรียกบาลุตาเลยตัวไอ้ชาเลยเปล่าเลยเนี่ยอ่ะเทจุกละเลยเอ้ยกาตุ๊สิเนี่ยกาตุ๊สิเนี่ยเหรอเนี่ยเทจุกละเนี่ยมาใส่ได้แล้วบางคนมาตัวเออๆเนี่ยมีสุกาตุ๊สิอ่ะวะ ไฟยาอะไรไม่รู้อ่ะแล้วไม่ต้องมาเรียกเทจุกละตัวนี้นี่สุกาตุ๊สิอ่ะมาเว้ยกาตุ๊สิอ่ะตัวเนี่ยภาษาโน้ตหรอไอ้ชาวไอ้ชาวตัวมันติดตัวเดียวเจ้าสิอ่ะมาตุนาบิวเอ้ยบิวน้องเธอเอ้ยยังมองสุดตัวเทจุกละไปตรงนี้อ่ะอ้าวมาเดี๋ยวมาให้ไปดูเอ้าที่องค์เราก็เนี่ยเหรอเจ้าไม่ติดเอาเดี๋ยวเดี๋ยวพี่ก็เลยไอ้หัวลิ้นไปเลยไอ้กูทำยังไงจริงเดียวเชอไอ้ริบสบู่เยี่ยสิฮ่าหัว เอ็นจิเนียร์เอ็นจิเนียร์ทำไมตัวแบบตัวไอ้กำมะลีเนี่ยตัวชีสายเองอะตัวไม่ดูเลยเอ็นจิเนียร์ไม่รู้เลยตัวรู้ตัวดูอะไรเจ้าเสียมาเนี่ยตัวดูอะไรส่วนไอ้กำมะลีอ่ะมาเยอะเลยสิบโอ้โหเจ้าเสียมาเนี่ยเป็นชัวร์ไม่รู้ปะเนาะลูกตั้งมาทาร์ลามตีอยู่เลยตั้งมีเนี่ยยี่มาเนี่ยตัวดูเลยตัวฮัตตาเลยตัวอะไรเออเออลูกมีเสียเลยสิ่งเดียว ตัวเสียไอ้ยาดูเสียตัวเสียตัวเสียเดียวตัวเบลูเลยตัวชุ่มเลยตัวเนาะตัวนาบิวเจ้าเสียมาไอ้ได้อยู่ได้อยู่ปัญญาตัดไปโอ้ปัญญาตัดไปแล้วมาลงเนี่ยว่าลงว่าดูเรียบปัญญาไม่ไม่ดูตัวไหนไปยาดูว่าไอ้ได้เรียบปัญญามันตัดได้แล้วตัวมีมาว่าโอ้ชุ่มนี้ฟังเนี่ยมาปัญญาตัดได้ไอ้ลูกมีเทียนอย่างเงี้ยตัวไอ้สวยอย่างตัวเจ้าบุกเอาโอ้ถ้าโอ้ถ้าจะอะไรตัวโหรู้ใช้ตัวนี้ท่าจะลงมือว่าเนาะปงตีก้าจะลงม
ที่จังเสียมาส่งวันนั้นตัวตัวเลยวันนั้นไม่ไอปีตัวจังเสียมาอีกไปมีตัวมีจังเสียมาส่งอีตัวจันเนี่ยนี่ส่งนี่เอาไล่เปียงไปทำมือชี้ลูกพี่ว่าแล้วส่วนตัวลูกชกท่านี่มาวะสุดท้ายจีดคู่เลยอันนี้เนี่ยลิชกท่านี่มาวะพี่ที่เสด็จมาเลยไอลูกมีหายไอปีมาเลยเนี่ยโอ
ဘာသာရေးတွေပြီးရင်ကျေးမှုတွေနဲ့လည်းလေအဲ့လိုစကလုံးကလာလေးတုံးပြီးတော့ချုပ်ထားမျိုးလည်းရှိရေဟိုဘာလို့လဲဆိုတော့ညီမတို့လေဟိုဒီအာနာသိန်းနိုင်စပြီးတော့နောက်ပိုင်းမှာလေဟိုဒီဆန္ဒပြတိုင်းညီမတို့လုပ်လာတော့လေအဲ့ချိန်မှာတော့စစ်သားတွေကိုတားဖို့အတွက်ဆိုရင်ညီမတို့ထမိန်လေးတော်မှလေတန်းနေပိုင်းတော့သိရလေအဲ့လိုမျိုးဆိုတကယ်လေသူတို့ကဒီထမိန်ဆိုလို့ရှိရင်ကြောက်ကြရဲ့လေအဲ့လိုပဲမိန်းကလေးဆိုရင်ပေါ့နော်ဒီဖုန်းနိုင်နေဆိုဖုန်းနိုင်နေဆိုပြီးတော့ဒီစစ်တပ်ထဲမှာဆိုတဲ့စစ်တပ်ထဲကအတွေ့အရာဆိုလို့ရှိရင်သူကမိန်းမတွေကဟိုအိမ်မူကိစ္စပဲလုပ်ရမယ်ပေါ့နော်ဒီမိန်းမတယောက်ကအပြင်မှာအလုပ်လုပ်နေရဲ့ဝင်ငွေလာစာကောင်းနေဆိုလို့ရှိရင်သူတို့အနေနဲ့ကဘယ်လိုလဲဒီမိန်းမတယောက်ကိုလက်မခံနိုင်တဲ့ပုံစံမျိုးတွေရှိရဲ့နော်ပြေတော့အဲ့လေလေဘယ်လိုပြောမနာလိုတာပေါ့ကိုကိုမိန်းမကိုထက်တူတော်သွားတယ်တက်သွားတယ်ဆိုလို့ရှိရင်သူတို့ကဘယ်လိုပြောရမလဲမလာလို့ပါသူတို့ဥဆောင်မှုတော့မှာပဲနေရမယ်သူတို့အောက်မှာပဲပြပြဝတ်ပြီးတော့နေရမယ်အဲ့လိုမျိုးပဲပို့ပြီးတော့သဘောကျတဲ့ပုံမျိုးမှရှိရွာတိလားသူတို့ရဲ့အသွေးခေါ်ရခင်နောက်ကြရပြောရမှာသူစိတ်ထဲမှာအဲ့ uniform ဝတ်ပြီးဆိုမိန်းမဆန်အပြင်ဝတ်စားဆိုရင်ခစ်ဆန်အဲ့လိုမျိုးထင်ကြည့်ကြရပေါ့ဒါမဲ့လေခိုးနောက်ပိုင်းစစ်ဘိုလ်တွေကြည်ရလေတထေးသမီးတွေကိုလိုက်ရှာပြီးပါမျိုးတွေတွေ့ရတယ်ပွဲစားတောင်ရှိတယ်လေအဲတထေးသမီးတွေနဲ့အာစစ်ဘိုလ်တွေနဲ့ကိုချိတ်ဆက်ပြရစစ်ဘိုလ်မှာသူတို့ကလေတက်ကစစ်ဘိုလ်လေတက်ကစစ်ဘိုလ်ဆိုရင်နဲ့အလားလာကောင်းတယ်ပေါ့နော်ပညာတတ်တယ်ပေါ့နော်အမငငယ်ကအဲ့လိုဆက်ခံရဘူးတဲ့အဲအဲ့ဒီပွဲစားတရားလာပြောတယ်အပွဲစားမှမသိဘူးအတော်ကြီးတရားလာပြောတယ်ပေါ့နော်အဲနဲ့သမီးရဲ့စစ်ဘိုလ်ထဲကြိုက်မှာအဲ့လိုအိုးလို့စစ်ဘုံမလေးလက်ကျိတ်လေးအများကြီးလို့ကျအနေပါတယ်ဗါလဲအာဘာဘယ်ရစစ်ဘုံလဲပေါ့နော်ဟိုအဲ့ဒီလေးတက်ကစစ်ဘုံနဲ့ကြိုက်သမီးရဲ့အဲ့ဒါအဲလာလာကောင်းနေတယ်အဲ့လိုမျိုးကြီးပြောအဲသူပြောရတယ်ပါပေါ့နော်စစ်ဘုံနဲ့ယူတယ်ဆိုရင်အိမ်ခံရတယ်လာစာရတယ်အာအဲ့လိုမျိုးကြီးပေါ့နော်ပြောလဲဟိုဘယ်လိုပြောရမလဲအဲကုန်းထရက်တွေရှိတယ်အဲ့လိုမျိုးကြီးသူကပြောတာပေါ့နော်အဲပြီးတော့လေသူတို့ရဲ့ target ကကြတော့ဒီစစ်ဘွားကွာလာစာတစ်ခုပဲရှိရယ်အဲတထေးဟိုပတ်ဆက်ရှိတဲ့သူရဲ့တာသမီနဲ့ယူရင်ပတ်ဆက်ရှိတဲ့သူရဲ့တာသမီရဲ့ကြတော့ပတ်ဆက်ရှိတဲ့လူတွေကကြကွာအဲ့လိုမျိုးဒီနေဘက်ကလူတွေကကြတော့ဂုံမတ်တာလေအဲဂုံမတ်တဲ့ခါကြတော့အမ်သူရဲ့ခုံနဲ့သူရဲ့ပတ်ဆက်နဲ့ကိုသူတို့ကအဲပေါင်းချင်ကြတာပေါ့နော်အဲ့လိုမျိုးဆိုတော့အလုံးလက်ရှိကြိုက်နေရလို့စစ်ပုံနေလို့ဒိုင်မဲလို့စစ်ပုံမို့လို့ကြိုက်တာမဟုတ်ဘူးလို့ဒီတိုင်းပဲကြိုက်ကြတာပေါ့နော်ဆိုတော့ဟာသမီးရဲ့ချင်းလေးချင်းမြတ်စစ်ပုံတော့မကြိုက်နေတဲ့အဲလကားတယ်နည်းလေးတက်စစ်ပုံကိုကြိုက်တယ်အဲ့လိုပြောအဲ့လိုပဲလေးတက်စစ်ပုံလည်းမကြိုက်ပါဘူးလို့အဲ့လိုပဲသူအဲ့လိုမျိုးပြောရတယ်အဲ့တကယ်မြင်မှုရယ်တော့တကယ်ဟွာစစ်ပုံနဲ့အဲ့လိုပတ်စံနဲ့ဟွာနဲ့ယူကြတာအကောလေးဆောင်ကြည့်နေရပါတော့အော်ကိုကွဲကြမလားမသိဘူးဆိုပြီးတော့လေအဲဒါမဲ့ကွဲတော့မကွဲဘူးဆင်တော့ပြေကြရဲသူတို့ဒီမှာချစ်နေကြတာတော့တွေ့တာပဲဟုတ်ဒါဟဲ့တစ်ထဲရောက်တာတစ်ခေါက်ရောက်တာပေါ့နော်ဒါမဲ့အဲ့တစ်ခေါက်ရောက်တော့တော်တော်စိတ်ပြတ်ပါဘာလို့စိတ်ပြတ်တာလဲဆိုတော့ညဘက်ကြီးရောက်အပြန်တော့ညဘက်ပေါ့နော်အဲ့ရနေပြန်တော့ညဘက်ဆိုတော့ဆိုင်ကယ်ကအရာရှိနိုင်ငံလားအဲ့လိုနိုင်ငံရှိမှာပြတ်သွားပြတ်လဲပြတ်သွားကိုကအော်မိလိုက်အော်လားမို့စိတ်ပြတ်လို့ပေါ့အဲ့ဆိုင်ကယ်ပြတ်ပြတ်ပြီလားလို့အဲ့လိုပြောလိုက်အဲ့ဒါတူတူပြောပါလေဟဲ့ဘာပြောလဲဟာရရှိနိုင်ငံလေးတဲ့တန်ကျေလို့မရဘူးဟဲ့ငါဘာမှမပြောရမေးရရှိမှကြောက်မှာပဲပြည်ပါသေးလို့လေလို့အဲ့လိုဆိုလာလို့အင်းနေဟုတ်တယ်အရာကြီးနိုင်ငံမှာစုလို့မရဘူးလေဒီဘက်မှာအရာရှိကြီးပဲနေတာလေဆက်ငါလုံးကမှဆိုမှအော်နေရပဲလို့အဲ့ဒါအဲ့တစ်ခါပေါ်မှာရရဒါမဲ့နောက်လည်းထပ်မသွားခြင်းတော့ဘာလို့ဆိုဒီဆိုင်ကလေးဆိုင်ကလေးပြက်လို့နည်းနည်းလေးလေးနဲ့ကျင်ပြီးတာကွာကြောက်နေရတဲ့ဖြစ်ကြီးရရုပ်တိမရှိဘူးလေအဲ့လိုဒီတော့ကိုလည်းမလုံနိုင်တော့ဘူးနေခြင်းတော့ဟုတ်တယ်အဲ့ဒါအဲ့အမားတို့အဲ့တချံတော့ကလေဟိုပါလေအနှစ်တကူနေဟိုအနှစ်ဆက်တရနေဆိုကတော့တယ်မလားအဲ့တော့သူတို့ကတော့ပဲရအဲ့တော့ကိုသွားမဲ့လမ်းမှာရှိနေရှိနေရောကိုထက်မြက်ကလေသူကလည်းအဲ့လိုပဲကြောက်တယ်အဲ့လမ်းမသွားရဘူးတဲ့သူ့ရဲ့တက်ပါမူပါတဲ့သူ့လေမြင်သွားလို့ရှိရင်လည်းစွဲထားပြီးခေါ်ပြီးခိုင်းလိုက်မယ်ဘောနော်အဲ့လိုမျိုးဆိုပြီးတော့အဲ့လိုပတ်သွားဟာချမောင်ငင်းနေလို့ဘာလည်းမသိအဲ့ဘက်ကြီးကလည်းပတ်သွားအဲ့လည်းပဲအဲ့ဒီကလည်းတရားဝင်ယူထားတာကြီးကျယ်မင်္ဂလာဆောင်ပြီးယူထားတာအဲ့လမ်းပဲပြန်ဖြတ်ပေါ့နော်ဘာဖြစ်လဲတော့ဟောကြီးကျယ်ယူရတရားတရားဝင်ယူရတွေမပြောနိုင်အောင်ပေါ့နော်ငါ့ကိုဆွဲပြီးတော့ဂုံးဆွဲပြီးတော့ခိုင်းလိုက်မျိုးပေါ့နော်အဲ့လိုမျိုးအဲ့လောက်ထိကြောက်တာဘာလို့ဆိုတော့အဲ့ကတော့ဘယ်မှာတက်မမှုကလာမှာအဲလာမှာဆိုတော့ဒီမှာမင်းမနဲ့လျှောက်သွားနေတာလားဆိုပြီးတော့ခေါ်ခိုင်းပါဆိုလို့အဲ့လိုမျိုးဟွာဖြစ်တာဗာလဲအသွားရဲတာအဲ့လိုမျိုးသူတို့ဟိုလေဒီတက်ထဲမှာလေတချံနေပါရေဆိုလို့ရှင်လေဟိုအပြင်ကိုထွက်ပြီးတော့လဲလို့မရအထင်းနဲ့တက်ထဲမှာပဲတကြံတော့နေရတာထင်မျိုးထင်တယ်ဟုတ်တယ်တက်တွင်းမန်းကြမန်းတက်ရှိရယ်လေအမန်းတက်မှာအဲ့အဲ့ဒီဟိုဖြူဟာမိုးအမျိုးသမီးอ่ะဗောနော်အဲညီမလေးကိုလည်းခေါ်လာခဲ့ဗောမန်းတက်ထိုင်ရအောင်ဗောဆိုတော့ကိုယ်ကလေခါမှလည်းမန်းတက်တွေပါလည်းမထိုင်ဘူးအဲ့လေ
ไล่ผู้ตัวเลยมาโขอะไรมาลูกเป็นตัวเชนิสูนี่จ้าไม่ได้เชียร์เชียร์ตัวตุ่ยเชนิสูนี่จ้าอะไรอันนี้ไม่ใช่ลาไทยบ่เนาะส่วนไทยอุ้งเลยเปลี่ยนอะไรเลยอันนี้ซีเรียมเล่าดอกเลยยี่มาลีรู้ปลูรีอาไต่ตรงเงี้ยเลยอะไรจะเชียร์เชียร์มีเปล่าเลยยี่มาก็ตัวลีลาวันนะคะมาเสด็จซีเรียมเว้ยนะไอ้โมงกินมาตัวแม่ไทยโมงนี่เปลี่ยนเยอะมากเชียร์ตัดอ่ะเยอะมากเนี่ยกว่า สิ่งที่ตัวเราจะทิ้งที่ไหนพวกนี้มาจะเปลี่ยนวิธีนี้มาเปลี่ยนวิธีนี้นี่ลูกจะตัดแค่ไหนเปลี่ยนไม่รู้เลยอันนั้นต้องเล่าที่สุดเลยตู้สีตัวมีขี้เส้นสวยเอาหน้าเงี้ยไปเอ้ยตัวนี้เนี่ยทำไมยังไม่ได้บอกเลยเอ้ยเนี่ยไม่ยังอยากบอกมาดูดีอยากจะเตือนนี่อ๋อเป็นไงเนี่ยสาบุเลยเฮ้ยบอกมาดูยังไงจะเอ้ยมานี่สักคุยสักคุยเนี่ยคุยยังทำมาช่วยนี่ว่าอะไรคุยยังไงไม่เนี่ยสาชิ เขาเห็นเราไม่เสียเนี่ยสาชิเขาเห็นเราได้แค่เดียวใช่ไหมสวยสาชิสวยอ่ะไม่ยังอ่ะต้องเอาไปนอนตัวเออซีซันสวยไปดูเลยเราไม่เสียเงินมาทั่วเลยมาทั่วเลยกันเออทุกอย่างเป็นเงินแต่เราไม่เอาเนาะนี่ทั่วมาตีเยอะเลยตีเยอะเป็นนี่ทั่วมาแต่ไม่ตีได้หูขนาดนี้บ้างโอ้โหโคจีนี่ตีจีนี่ตุ๊กตัวแบบเลยแต่อาม่าเงินเยอะอาดีสาวเงินเยอะไม่ใช่เอาเงินนี้หาบล็อกมาอย่างมึงมาใช้ยืมเงินนี่หาเงินนี่อะไรเงาใช้ยืม ก็เราใส่ก็เราใส่เราไม่ชิวเลยเนี่ยก็เราแม่มันเนี่ยนั่งเอ๊ะที่ฉันเรียนนี่ไรอันเนี่ยที่เราบันเทิงยาวเลยอันยาวนี่จะให้มาเลยอันนั้นก็น่าคงจะกันเลยตัวเจ้ากูเลยเยอะกูอยู่มาตัวเป็นเยอะมาตัวเลยโอ้โหเออเรื่องงานไม่จริงแน่นอนยังมาเลยเออแต่ไม่รู้แต่ไม่รู้อาจารย์ที่ฉันน่าไปเลยตัวเชื่อมาพี่ไอ้ที่พี่เลี้ยบีเอาไอ้มาตักเยอะจ้าตัวเนี้ยไม่รู้แพงแค่ไหนไอ้เชื่อตัวเราไม่ชิวตัวเช้ามีอยู่ยาวนี่ทำไ
င်တယ်သူရှိရတယ်ဖမ်းခံစရာဘူးတဲ့အဲ့လိုနဲ့ဘာတွေကဖမ်းပြီးသွားရည်လို့ငါမကြောက်ပါဘူးလို့အဲ့လိုမျိုးပြောပြီးတော့ပြီးရောနောက်ပိုင်းကျတော့အဲ့လိုစီရင်လုပ်ဖို့ပေါ့နော်အဲ့ကလေးကသူ့ပြောတာစီရင်လုပ်ပါလားလို့စစ်တက်မှာလို့ဘာမှကောင်းတာမဟုတ်ဘူးလို့ပြီးရင်တော့ငါတို့ကတခြားပေါင်းနိုင်တော့မှလေနင်တို့တက်ခံရတော့မှပေါ့အဲ့တော့နင်တို့တက်ခံရမှလို့ဘယ်လိုပဲဖြစ်ဖြစ်စစ်သားတွေကလို့စစ်တက်ထဲမှာနေရတော့တေးမှာပဲလို့အခုတေးတာနဲ့နောက်တေးတာလို့အဲ့စားပဲကြွားတယ်လို့သေးတာသေးမှာပဲလို့အဲ့တော့ကြာနေအသက်မခံချင်ဘောနော်စီဂျင်လုတ်လိုက်လို့အဲ့လိုမျိုးလေပြောရဲပြီးလို့ရှိရင်တစ်ခါလေကြာလို့ရှိရင်လေတကယ်ဘောနော်ဒီသတင်းတွေပိုင်းထဲမှာတကယ်ကိုယ်တွေဘက်ကဘောနော်ပြည်သူတွေအဲ့လိုမတရားအသက်ခံလိုက်ရတာဘာလို့အဲ့လိုမျိုးတွေ့တဲ့အခါကြီးကြာလို့ရှိရင်စိတ်ဆိုးတယ်ဘောနော်သူနဲ့အချိန်ကြာရင်လေစကားကိုကောင်းကောင်းမွန်မွန်မပြောနိုင်တော့ပြီးတော့ဘလောက်တောင်လဲဆိုသူနဲ့ဗီဒီယိုကောတွေပိုင်းပြောတယ်ဘောနော်ပြောရင်းနဲ့သူကတာဝန်ချိန်မလို့ယူနီဖောင်းဝတ်ထားရယ်ဆိုတော့သူကယူနီဖောင်းအဲ့အောင်မှာအင်ကြီးချွတ်ထားရယ်ဘောနော်တခါသူနဲ့ကိုကဒီဘက်မှာတရင်ကအဲ့တုံးကဒီ44လမ်းပေါ့နော်ရန်ကုန်မမေရ44လမ်းတိုက်ပွားနေခုံးချသွားအဲ့တုံးကဆိုရင်ကိုကဒီတရင်ကိုတွေ့ပြီးတော့စိတ်ကထိခိုက်ပြီးတော့စိတ်တုန်နေပေါ့နော်အဲ့အချိန်မှာသူနဲ့ဖုန်းပြောတဲ့အချိန်မှာသူကပုံမှန်ဆိုရင်ညာဘက်ပဲပြောတာဆိုတော့တွေ့သူကယူနီဖောင်းဝတ်တဲ့အချိန်မဟုတ်တော့ဒါပေမဲ့အဲ့နေ့ကနှိကင်းပဲဆိုလို့ဆိုတော့သူကအင်ကြီးတို့ချွတ်ထားရယ်ဆွတ်ကျင်နေဒါပေမဲ့အောက်မှာဘောင်းမီကယူနီဖောင်းဖြစ်အဲ့အချိန်မှာသူကင်မရာလှည့်ရင်းရနေပြီးတော့သူအဲ့သူ့ယူနီဖောင်းကိုမြင်တဲ့အချိန်မှာလေစိတ်ထဲမှာဒီမတော့မတန်နေတည်းအိုအော်ဂလီဆန်လာပေါ့နော်ကြည်ပြောအန်ဂျင်လာအဲ့ဟန်မျက်လုံးမေးနေပေါင်းမီယုံကလာပြမနေနဲ့လို့ဆိုပြောအဲ့လိုမျိုးပြောတယ်ပြောအဲ့မှာအဲ့လိုစကားရနေပေါ့သူနဲ့မဆိုင်ဘူးပေါ့နော် तू ကဘယ်သူမှလည်းဘာမှလုပ်တော့မဟုတ်ဘူးပေါ့သူတို့ဒီမျိုးမှာပေါ့နော်သူတို့ဟိုဘလောက်ထိပြည်သူနဲ့ပေါ့နော်အဆင်ပြေအောင်လို့ပြည်သူကူညီစွာဒီအလွေလေတိညာပဲတွေ့ရပေါ့ဆိုမဟုတ်ဘူးမဆိုင်ဘူးပေါ့နော်ဒီအစနေမနေဘလောက်ကူညီကူညီနင်တို့ကဒီစစ်တပ်ကဖြစ်နေတဲ့အတွက်ကိုမှအတူတူပဲပေါ့နော်နင်းကောင်းတာမကောင်းတာလားမပြောနဲ့အဲ့လိုပြောကြည့်ဆိုတခြားကောင်းတဲ့လူတွေလည်းရှိမှာပဲစစ်သားတွေလည်းပေါ့နော်ဒါပေမဲ့ဒီစစ်ယူနီဖောင်းကိုမစွန့်တရွေကနင်တို့အလိုတူလိုပါအကျန်တူတူပဲပေါ့နော်အဲ့လိုမျိုးပြောတယ်အဲအဲ့ရနေပြီးတော့မှသူနောက်ဆုံးလည်းကြာချော့ပြောလို့များတယ်အဲ့နဲ့တကယ်လို့လို့နင်းနဲ့ငါနဲ့ပေါ့နော်တစ်ချိန်ကျရင်ပြောမြောင်ငါလည်းလုံများပဲပေါ့နော်နင်းနဲ့ငါနဲ့အဲ့လိုညနေချင်းဆိုင်တဲပြီးတော့အဲ့လိုတနေ့နဲ့ပေါ့နော်ကြောင်ရုပ်ရှင်နေတဲ့အလိုမျိုးလို့တနေ့နေလို့အဲ့လိုအပြန်လည်ပြရတော့မဆိုဘလို့လုပ်မလဲအဲ့တော့သူကတဲ့မလားဟိုတမီးစားဆိုတော့ကြိုက်နေတယ်မလေးအဲ့ကြိုက်နေတူကမပြစ်ရပါဘူးတဲ့သူ့ကိုပဲပြစ်သွားလိုက်ပါတော့ဘာလို့အားပြစ်မှာလို့အဲ့လိုမျိုးလို့မဖြစ်ဟုတ်ဘူးလေလို့အဲ့လိုမဖြစ်ရတာပြစ်ရတာပြောနေတယ်လို့အဲ့ကြိုက်နေလဲအမိတ်ဆိုပြစ်မှာပဲလို့အဲ့တော့ကြာတော့လို့အခုတည်းကလို့အဲ့လိုမျိုးထွက်လိုက်တော့ဗောနော်ဒီကနေစွန့်လိုက်တော့သူကအဆိုသူစူးစမ်းကြည့်မယ်ဗောအဲ့လိုမျိုးတော့ပြောသူအဲ့နောက်ပိုင်းမှာအဲ့နေမှာလဲပေါ့နော်နည်းနည်းအဲ့လိုမတရားဖမ်းနိုင်ပါပဲဖြစ်လာအဲ့အချိန်မှာသူစပြီးတော့လိုမျိုးသူထွက်ဖို့ပေါ့နော်အမျိုးမျိုးစူးစမ်းပြီးတော့အဲ့လိုမျိုးထွက်လာအဲ့ထွက်လာတဲ့အချိန်မှာလဲအဲ့သူတို့စစ်တပ်ကမလွယ်တာပြောပါတယ်သူထွက်လာနေရညီမနဲ့သူရှောင်နေပြီးပေါ့နော်အဲ့အချိန်မှာသူဖုန်းလန်းဆက်တယ်ဘယ်ရောက်နေရလဲသူကနေပြီးတော့
没个口多啊，哎，老来表来表，都我家在，都在也在一帮人，现在个家，哎，没嘛面的，口见老的老来的。都罗嘞，表上蘑菇嘞，都罗来当为嘛包嘞？么嘞嘞，都包都只江西有嘞，是大水银嘞。都罗过来么喏，卤鸡排呢来当为咩？啊嘞，都话哦蘑菇嘞，只喏哎嘞，没有这么一个嘞。都包喏，第四代八个蘑菇喏，都拍过阿伯阿叔罗嘞。啊，什么别物嘞？都买嘞么？可以么？下午半夜是表里啥卡呢？讲我这边么喏，给啥图？讲别个了没有？都话啦，都罗也是一天嘛包喏，都罗四代个包罗包喏。都都买皮皮，都都当兵，对每个里啊，公用不要完咯，有有嘛呗，完咯，都包都家讲不行，不要有嘛呗，是不要露天啊，完咯。阿妈，我那边我不是在当兵嘞。阿妈家了嘞嘞，开的呗，哇，不露表么嘞？平常子咱等着咱平内完咯，哎，露乖大妹露，哦，这开露露，实在嘛三年了，阿不不，对啊，对啊，家嘞，人平平嘞，爹么老，大露胸的露啥嘞，阿那。一跪下嘞，我跪不了没有了，一跪下嘞，一路跪没了，等你站跪没了，哇，等你站没了没有，哎妈，啥比较你那边说一跪没办下嘞，哎没有，哎老提皮夹不，皮夹哎哎没有，都哭皮皮说都哭，过来表啊，哎没有一块皮说，都拍卡夹了嘞，穿棉啊，棉棉啊，哎哎没有一包喏，难道送夹了，哎都表来夹不喏，哇路把嘞，过个别你开了不喏，我过来我。当然没了，没有。哎，请个哪里？也哪这样？请个哪里的了？喏，我这拍个照了嘞。哎，都要叫来照了。嘿嘞，啊，那等下没有来等哪里？我等下跑过来，我拉某你你嘞，咋了？没叫嘞？跑过来没有来？怎么你问你那边讲多啊嘞？我熬熬吃呀，卤的呀，加肉瓜。他家卤的呀，肉大都罗嘛，做面的面还是卤的罗啊，地地呢，偷看呀，熬吃呀，卤的加，那个毛的看的呀嘞，不咯？我都罗说了些，他们包，谁敢么包哩？他们嘞，地过挨着的地有酸萝卜哟，瓜过的地不是先有酸萝卜哟，吃吃冷的话有往那街过加肉嘞，阿拉没有话么撇的有不得嘛？阿拉没有说安尼，我那时候没不罗一张撇家嘞，说阿拉没有。都不如表阿们嘞，奶奶都奶都吃嘞，都都吃些，阿拉们来表，讲话表家，阿拉们表，我说了些，我啦我嘞，弟弟要说嘞，打嘛喏，打你哩你妈哩，学哩啵喏，吃得不得呢阿啵喏，打就打回比啦，看，毕竟那过程面都还，可懂啦，买个老提多。我到了买克雷老弟多话嘛，等来嘛说都没定，边上讲伢的，俺嘞俺嘞没有包了，我都我不了表，我表了表也开价嘞，还包了我老大嘛当家你啊啦包了，都阿嘞比如嘛老老夫嘞都都睡巧嘛，哥我讲好老大嘛老大闹，哎嘛么你嘞吃吃么你嘞说，哎代表很好老老你，你都想说都开样嘛，你都都开样嘛喏，你都小实实面面要烂嘛包了，俺嘞没有。提卡罗都啊，叫罗娘嘞，他阿娘嘞，都都过都出，都娘娘啊，不咯？小卡妈嘞，说嘞，在几年比不咯？提妈嘞，哥妈嘞，六干嘞，不咯？然后还有六三刀妈嘞，不咯？看到你吧，我都一时时在骂没，骂咱们也好，生面嘞，六说，那也好乖没？那说你乖哈，乖乖乖，对，六六的天不假不咯？啊，那等你哎哇，等你假吧，哎。没事啦，那啥可能也理解咯。哎嘛，都是嘛，了没有都年啊嘞，下家咯。都都过来，哎亲家咯嘛的，都两好娃嘞，说考了面咯，不毛妈家咯，家里娃呀，什么朋友多啊，不咯？啊嘞，你嘞没有从做啥嘞？了没有？这要有多得考嘛啦，我都说了些嘞，不我们多也有。都都都有点上面考啦嘛，了没有也有不咯？等你等你伢嘞没一样，你嘞生意啊，哦，把嘞得听你几表嘞，多多有什么比有你伢嘞？那那路，给 CDM 老家买起，所以，水果嘞，没有，哎路，花路，撇些哪撇路，土坡嘞，撇些哪撇不来是不咯？你讲咯，没你不买一几也不咯，所以咯，路没有，撇撇大路不离不开呀了，伢还没表演功劳功劳不好。对，你妈来了嘛？你妈在哎，什么都啊？等于你妈等于，你妈是三大表了，说白了，三大表嘛是第一个背面，背面你妈没事在干了，肩膀飘过那里的，也有后面的别的，等那对那别的，你妈不啊？一对那背面多少不？那背面你明明都不知道干了的，都在那边过，啊，你妈你切切比可大哩，哈哈哈哈哈！不是，这个哎呀，不对哟，那你背的嘛，背那那男女撇吧，完全没压着，都别的都没用。俺那那等于俺好几手脚，俺那
งั้นล่ะเปลี่ยนเนี่ยมันไม่ถูกอ่ะเลยอ่ะเปลี่ยนเนี่ยมันไม่ถูกอ่ะเนี่ยโน้ตเพื่อนดีเว้ยเลยอ่ะไอ้เนี่ยก็ตากระซาเปลี่ยนเพียบๆอืมน้องนี่จ๋าบ่ติ่มไม่จ๋าตู้ๆตู้ตองจ๋าไอ้หมู่มาตะหยอดดีเว้ยให้ชุบไปกันอ่ะไอ้จ๋ามาตู้จองมาบ่เนาะเปียตู้ตําหมูล่ะปูหมูล่ะไม่ติ่มไอ้ไอ้ตัวละตั้งสิ่งเนี่ยตู้ๆเปียบ่เนาะเปลี่ยนมาซะยังโอ โอ้เชื่อเรื่องแบบนี้ไม่ตีนะเนี่ยตีไม่เนี่ยก็ขาดเลยเปลี่ยนมาห้อยไอ้เชื่อเรื่องแบบนี้ไรวะไอ้ดูยาตะบงมีใครเปลี่ยวบ่ได้หมดมาตีเลยบ่ไอ้ตัวขาดไอ้สาเปลี่ยวตัวนี้เนี่ยแกเขาโน้ชิมพัดตัวไอ้ตัวมีตีนั่นเนี่ยนี่อยากเปลี่ยนสูไอ้ตัวมีตันเลยจ้าไอ้เปลี่ยวไอ้นี่มาเลยตะเกียร์ตะเกียร์ก็ชุบเปลี่ยนกันเลยอ่ะไอ้มามาทุกคนก็ตัวแบบนั้นเส้นมาเปลี่ยวบ่ตัวตะเกียร์ยองจีว่าบ่เห็นว
Hude, tu lo say galih, lo mule, tu lo mesti ni ni mah tu lo jono lah. Sama, tu lo lain ni ni teh ni lah. Wah, sejaga tu lo solo sih, lo mula buat sejaga lo mula buat. Eh, biar tu lo sih, wah, berbagai nala balas. Eh, ni, tadi apa sih sih ni? Eh, tadi apa sih ada pita ada. Eh, jenis solo sih ni tu kau pita solo sih, kau tu lo eh tu lo pita mahu buat no. Eh, tadi apa sih sih? Tadi apa ya pita wah. Hei, biar dari apa lembu no, tuh ada tadi tarikan lembu no di by kaji bo, kaji ye, eh lah, ada sedap malam siu le, eh jom lo dah dari apa ya, lapis dah wasu, siang biar no, lembu siang biar lo tuh ada, hulam hulam ni, lembu ni tuh pakai le, tuh shopping juga dah ni, gua di mana berbagai nala lembu shop biar dah lembu no, di belum jauh amle, lalu tuh kat tuh korai le tuh, dah yun pun dia duduk tuh lor mah tuh lah, buat apa jala, show nua jala, jisit dega lalu aku dah jah mayang suatu ni esok tuh, jah mah show nua jala, show nua jala belum mah, sumpet jala mah no, belum mah mah no, di ku niu tu mili dia juga gua tu ye, dia jah di belum jauh, pakai belum muat tuh, apa ya, yang u belum hebat mah no, tapi lezat aku di belum wara ni ku daya mula, niu mili ye, niu tu mili solusian tu. Macai juga, macai itu tak mungkin perasaan bini ni lu cai, bukan? Elu, mula tu mula pun saya ni luar orang kasur apa, bukan? Baru lu leso, aku soi, cai lah, lu, malay, situ bi tapit dia, baru bukan? Sejak lu, cepi lagi, logai masih am sih, bahaya mati am titi dah, nam titi titi dah, lu mula apa, cepi lagi dah, bukan? So, mema dia juga, lu, siapa? Baru lu leso, kau yang cai, awmi mu, awmi ni. Yaujaya nak gue mana, cuma ada mima esit loh juga, no. Kau yaujaya di luki saya ima solusian, kuali, kuapa pih dia mah. Dan cuma lu solai, saya ini ni lupa ame, no. Tapi leh so, di dah u kuah lu lemah ni leh tuan ni esui, mana leh yang yang soi kena ya, ame, no. Sedar dia muda mili leh lupa ame. Mana lewat dua ni, dulu walai mana ya, gua dia macam diaruh map, di lansau map, di lainnya ni map yo, dulu buah yo, dulu nak kerja, ni mungkin apa, dulu bersungguh mah ya, sungguh siapa sih, dulu bertisu apa sungguh mah, sedekah apa sungguh mah, mahal. Macam apa, sebab ni dulu ikan tu, dulu bahagian mana dia sih lelu, ni kan jadual nama, jadual ใช่เนอะใช่เนอะไอ้เด็กที่ตัวมันพองได้ตัวอะไรตัวตัวแต่ยาวๆกว่าเนอะอ๋อตาอ่ะไปยังตัวก็เบี้ยวเนี่ยอืมอืมอืมทำไมไม่เอ็ดอะไรตัวก็บาดเจ็บเยอะช่วงนี้ยาวตัวก็บ้ามาช่วงนี้เสร็จแต่ทำไมเนี่ยจ้าเลยตัวก็ยังอีกเนี่ยเนี่ยตัวพี่พี่เนี่ยโอ้โหมาไม่เข้ามาไม่ไหลแต่ก็ตัวก็มีนะตีไว้กว่าเนอะตัวก็ยังยังมาบาดเจ็บเป็นสิมาโม่จ้าส่งลูกเสร็จแต่ก็พันธุ์ละกว่าเนอะเอ็ดอะไรไม่ใช่เนอะอ
好的。哎，这个我都蛮喜欢的。他们说，哎呀，我玩那个工，然后还有点，还有点播，哎呀妈，男生家的表的，男生都啊不都表的，都对嘛的，他都讲，不是嘛，谁不知道表妹？哎，而且我们国家我爸娘是这个表姐来喜欢的，他都没有。哈哈，那家伙罗哩，没嘛的啊嘞，不如开下家嘞，过也没打算嘛哩，不不如表们嘞，哎，没有过好好的一木也，因为我嘞的一木也没有得米做的，都不好，都，我刚木嘞，人家要你比了嘛，都不好，都偏没都要交，啊，得，送送往，都不好送送往路，留来家嘞，过来咪咪过来咪咪来嘞，偏留来得了没有偏的啊不咯？
ခုတော့လေဟိုဒီစီရီယံဝင်ပြီးအခါမှာလေဘယ်လိုပြောရမလဲအိမ်နွေးပေါ့နော်ဒီလင်မယားတွေအချင်းချင်းပြိပခိုင်ဖြစ်ရတာလေဘယ်လိုမျိုးအမအကြားရတယ်အမြင်ရတယ်ပေါ့နော်တချို့တွေလည်းရှင်းလာခွင့်ရရှိရဲ့အဲ့ဒါကြတော့လေဘယ်လိုပြောရမလဲအမအမြင်ပေါ့နော်အမအမြင်ဆိုလို့ရှင်ဘယ်လိုပြောရမလဲဒီဘဝကနှစ်ခုဖြစ်တယ်ဒီဒီပြောင်းပြန်လှန်လိုက်ရတာကွာကိုယ့်ဘဝပြောင်းပြန်လှန်လိုက်ရတဲ့အခါကျတော့ဒီ PR တွေကိုမခံနိုင်ဘူးဒီဘဝင်းကျင့်အစ်စ်ကိုလည်းမခံနိုင်ဘူးပေါ့နော်အဲအမားတို့ဆိုလို့အမားကိုယ်တွေပေါ့နော်အမားကိုယ်တွေဆိုလို့ရှင်အမားဆိုရင် ဒီဘဝကြီးကနေပြီးတော့ရုပ်တရက်တုံးဆိုဒီလိုကြီးဖြစ်သွားတာကွာအပြင်းတော့ပြင်ဆင်ထားရဲ့စိတ်ထဲမှာလေဒီလိုကြောင်ရမှာပဲဆိုတော့ပြင်ဆင်ထားရဲ့ကွာဒါပေမဲ့လက်တွေ့မှာကြုံလာတဲ့အခါကျတော့လုံးဝမခံနိုင်ဘူးအဲမခံနိုင်တဲ့အခါကျတော့ငြင်းတဲ့တကူကိုတည်နေဆိုတော့အဲ့အချိန်မှာကိုယ့်ရဲ့ဒီဘယ်လိုပြောရမလဲဖြစ်ချင်တဲ့ ရာရာဘာမဖြစ်လာဘူးကွာမဖြစ်လာဘူးဆိုတော့ဟိုဒီဘဝကြီးကဘာကြီးမှမသိရဲ့ဘဝမှာအဲ့လိုရောက်သွားတဲ့ခါကျတော့ဟိုလင်မယားကြီးလည်းအဲ့လိုစကားများရရဲ့အဲ့လိုကတော့ကစားဖြစ်ရတယ်အဲ့လိုခိုက်တန်နေရှိရဲ့ပေါ့နော်အဲအစားတော့ကိုယ်မသိဘူးပေါ့နော်ဟာငါကဒီလိုမျိုးတော့မှလိုက်လာပြီးတာဟောငါ့ကိုဒီလိုမျိုးဆက်ဆံနေငါ့ကိုဒီလိုမျိုးပြောရယ်ပေါ့နော်အဲသူ့ဘက်ကိုကိုပြန်စဉ်းစားကြည့်
ဒီမှာလဲ pressure ရှိဒီမှာလဲ pressure ရှိအထီတော့မြည်အပွင့်ညာအောင်တည်မလားအဲ့လိုမျိုးဟိုဖြစ်ကြတာပေါ့နော်အဲအဲ့ဒါဟိုဒီအီးကိုဒေတာပေါ့နော်ဒီလွတ်မြောက်နေမြည်ဒေတာတွေကကြတော့အဲသူတို့တွေရာလေးဟိုကောင်းကောင်းတော့ကုညီပေးရေပေါ့နော်ဟိုကောင်းကောင်းဆောင်လျှောက်တဲ့ကျူစင်တာတွေပိုင်းမှာဆိုလဲလေသူတို့အဲ့လိုမျိုးကောင်းမွန်ပဲထားတယ်အဲညာညီမလေးတို့လည်းကြုံမှုပါပါတည်မလားနောက်ဆုံးမိခေါင်းဟာအစခြေနှောင်းဟာအစဆောင်ဟာအစအဲ့လိုပေးရေဆန်းနှရိတ်ခါရေဆိုလဲပေးရေပေါ့နော်အဲသူတို့ဒေတာလေးကပျော်တော့ပျော်စရာလေးဒါပေမဲ့ကိုယ်ကိုယ်အပူနဲ့ကိုယ်ဖြစ်နေတာအဲဟိုဘယ်လိုပြောရမလဲဟိုဒီတစ်ဖက်ကိုကူးလာတဲ့အချိန်မှာပေါ့နော်အဲ့လိုမျိုးဖြစ်တယ်ဆိုတော့ကိုရီကိုရီလေးတောင်ကြုံနေတာအဲ့လွမြောက်နေမြေမှာလည်းဒီဇုံရဲတွေပေါ့နော်ဒီလင်မယားတွေကလေးခုံထွက်လာကြတဲ့လူတွေဆိုအဲ့လိုမျိုးကြုံရတယ်ဒါအမျိုးသမီးကလည်းဒီဘဝကဟိုမကလက်မခံလိုက်အမျိုးသားလည်းလက်မခံလိုက်ပေါ့နော်အဲ့လိုမျိုးဖြစ်ကြရယ်ပေါ့နော်ဆိုတော့အခုဆိုလို့ရှိရင်လည်းကြားနေရတယ်လေအဲ့လိုမျိုးဖြစ်ကြရယ်ပေါ့နော်ဆိုတော့အဲဘယ်လိုပြောရမလဲဒါလက်ရှိအရှိတရားပဲကွာသိတယ်မလားဟိုဖြစ်ဖြစ်တဲ့ဟာပေါ့နော်အမားတို့ကကြတော့ဒါဟိုဘယ်လိုပြောရမလဲအားပေးချင်တာဒီနေရာကနေအဲဒီလိုကိစ္စညာကြီးဖြစ်နေတာပေါ့အားပေးချင်တာပေါ့နော်ဘာလဲဆိုတော့အဲကို့ယောက်ျားကလေကို့ရဲ့ဇနီးမယားကဒီလိုမျိုးအခြေအနေမျိုးတော့မမှုပဲလိုက်လာပေးရဲ့ဆိုတော့တတ်မှုထားပါပေါ့နော်အဲဒီလိုဖီးယားတွေဆိုတာလေအဲဒါကျွန်တော်အကုန်လုံးကြုံခဲ့ရတဲ့ဖီးယားတွေပဲဆိုတော့အဲစနီးမရလေကိုယ့်ရဲ့ယောက်ျားကိုဘယ်လိုပြောနားလဲပြရမယ်ပေါ့နော်အဲဒီလိုမှဟန်ချက်ညီညီမတော်ဘူးဆိုလို့ရှိရင်တော့အဲဒီလိုပြဿနာရဖြစ်မှာပဲပေါ့နော်အဲဆိုတော့အိမ်တွင်းပြိပခါလေးလေအဲအကြောင်းညီမလေးတို့ရောပြောပြပါအောင်ဘာဘယ်လိုမျိုးကြီးမြင်လဲဆိုအောင်လေဆောင်းတို့ကျင်မှာအဲ့လိုဒီအိမ်တော်ရဲ့ပြိပခါတိတ်မတွေ့မိဘူးပေါ့ဆိုတော့အဓိကအစပိုင်းကဖြစ်ကြတာပေါ့တခြားကမှကိုယ်ရဲ့ဖြစ်တာပေါ့နော်ဘာလို့ဆိုတော့ဟိုကိုဘလာကြည့်ရတယ်ကွာကိုကကိုအေဂျင့်နေပေါ့ဒီသူစီတန်လောက်ခိုင်းလိုက်မှလုံးဝများမြန်ပြောသွားတော့လေခက်ခဲတာတွေပါနေကြုံလာတော့လေပြောရရင်နှစ်ယောက်ကပွင့်ထွက်လာပေါ့ဒီမှာနင်းနင်းချောင်းနဲ့ငါဒီလိုမျိုးဖြစ်တယ်အဲ့လိုမျိုးပြန်လာဖြစ်တင်တာပေါ့နောက်ပိုင်းကျတော့လေဩကိုမှန်တယ်လို့ရွေးလိုက်တာပဲလေနော်အဲ့ဒါကမှဖြစ်သွားတယ်ဒီသူလည်းပြန်မှကိုလည်းပြန်မှတော့ပြန်ပြောညီရပေါ့ညီပြောပဲဒီနောက်ပိုင်းတရားနဲ့တရားကခုဖြစ်ပြီဆိုရင်ကဲပြောပါပြင်ချင်တယ်ပါရှင်းချင်တာလေနင်းညီကဘယ်လိုရှိလဲငါအမေကဒီလိုအဲ့လိုနေငါနဲ့ညီမယ်အဲ့လိုမျိုးနဲ့ပြောတော့ပေါ့မဟုတ်ရင်ဖြစ်နေလဲဘယ်လိုပြောပူလာမှာပဲရှိရင်ပြင်းလဲနှောင်းနှုတ်ကတော့ကတော့ကတော့ဖြစ်ပြင်းဟိုကိစ္စအချင်းချင်းပြည်လဲတော့ဘာမှမပြေနိုင်ကြတော့တယ်ဒီနေ့မှညိုးတရားရှိတာအခုဆိုရင်နင်းအိတ်တော်မှဒီလိုပြောတာအဲ့လိုမျိုးပြန်ပြီးတော့ပြောရတာနောက်ပိုင်းကျတော့မပြောချင်တော့တယ်မှာအဲ့တော့နားလည်မှုတွေပဲပြန်ပြီးတော့ရှင်းဆက်သွားတာပေါ့ဟုတ်ညီမတို့ကြတော့ဘယ်လိုလဲဆိုတော့ညီမကလည်းဒီအပြင်မှာလွတ်လွတ်လပ်လပ်နေခဲ့တဲ့သူသူကကြောင်လည်းဒီစစ်တပ်ထဲမှာဆိုတာဟိုမိန်းကလေးဆိုရင်ဘယ်လိုနေရမလဲဘယ်လိုထိုင်ရမလဲမိန်းကလေးဆိုတာဒီအိမ်မူကိစ္စတွေပိုင်းနဲ့အချိန်ကုန်တာပေါ့နော်အဲ့လိုမျိုးတွေကိုပဲသူကတွေးခဲ့တဲ့အခါကျညီမပုံစံတွေကလုံးဝ opposite ဖြစ်နေရပေါ့အဲ့ဒီအချိန်မှာအကြောင်းအရာတစ်ခုပေါ်မြင်တဲ့အမြင်အစညီမတို့ကလုံးဝမတူဘူးပေါ့
เออไอ้เฉยมาตัวเล่ตุ่มันเนี่ยกูว่าเล่กูมันเนี่ยเนี่ยไอ้ยินน้องสุดลุ่มอยู่วะเนาะโหดาวเช่าขนาดขนาดยันพิจารณาเนาะลุ่มอยู่ยันพิจารณาเลยห้างานนี้เราอู้นี่นี่มันนี่นี่แค่เราติดต่อเรามาหาทัดตัวเราไหมเออไอ้ลุ่มอยู่วะเนาะมีอะไรพิจารณาแต่เมื่อไหร่จะเราเปลี่ยนเนาะโหยันพิจารณาจะเราเป็นแม่ละพิจารณาอีกว่าအလုံးကြီးတစ်ခုလို့ဖြစ်ပြီးတော့ပြင်မလာတဲ့အခါမှာနှစ်ယောက်စလုံးစိတ်ကိုရှော့ချလိုက်တယ်ဘယ်လိုပဲဖြစ်ဖြစ်ပေါ့နော်ဒီလိုမျိုးဒီအခက်အခဲကနှစ်ယောက်စလုံးကရင်ရောရင်ဆိုင်ရတော့မှတခြားလူကလည်းလာပြီးတော့ရင်ဆိုင်ပေးမှာမဟုတ်ဘူးလေအဲ့တော့ဒါကိုအကောင်းဆုံးဖြစ်အောင်လို့ပဲသူ့စိတ်ကိုလည်းရှော့ချခံလိုက်တယ်ပြီးရင်ညီမစိတ်ကိုလည်းရှော့ချလိုက်တယ်ပေါ့နော်ဥမာကိုကဒါကိုတရားရဂိုင်နှုံးလို့ခြင်းနေစိနေအော်သူ့အနေထားနဲ့တရားရဂိုင်နှုံးကမဖြစ်နိုင်ဘူးအဲ့အတွက်50ရဂိုင်နှုံးလောက်နဲ့ပဲငါခြင်းနိုင်ရမယ်ဆိုတာမျိုးပေါ့နော်အဲ့လိုမျိုးကိုစိတ်ကိုဖြေလျှော့လိုက်တယ်ပြီးရင်စကားများတယ်ပါညာဆိုရင်တော့မှပြိုင်းမြော့အောင်မနေတော့ပဲနဲ့မပြောတော့နှစ်ယောက်စလုံးသူ့ဘာနည်းနည်းစိတ်နည်းနည်းဘယ်လိုလဲဒေါသထွက်နေအချိန်မှမပြောတော့ဘူးစိတ်အေးချမ်းသွားပြီဆိုတဲ့အချိန်ကျတော့မှပြန်ပြီးတော့စကားပြောလိုက်တယ်အဲ့အချိန်ကျတော့မှအဲ့เจ้าညာဘလူးဘလူးဆိုပြီးတော့ပြန်ပြီးမေးလိုက်တယ်ပေါ့နော်အဲအဓိကတော့ဒီကာလမှာအများသောအပြန်လူတွေကဟိုကိုယ့်ရဲ့အလုတ်ကင်နေနေရက်တွေကိုဆွန့်ခွာလာတဲ့အတွက်ကိုလူတွေကဟိုအခက်အခဲကလူတိုင်းကြုံတွေ့နေရတယ်ဟိုစားဝတ်နေအခက်အခဲရှိမယ်လူမှုရေးအခက်အခဲစီးပွားရေးအခက်အခဲရှိမယ်အဲ့ဒီအချိန်မှာကြာလူတွေကဒီအခက်အခဲတွေကိုကြုံတွေ့လာတယ်ပြီးရင်ကိုယ့်စိတ်ထဲမှာတွေးမိရပေါ့နော်အာငါအခက်အခဲနေရပေါ့နော်ငါမနှက်ဖြန်နေမှာဘလို့ရှင်းသင်ရမလဲပေါ့နော်အဲ့လိုမျိုးအတွေးတွေများလာတဲ့ခါကျဒါကသူ့ပုံမှာဖိအားဖြစ်လာတော့ပေါ့ဖိအားဖြစ်တဲ့ခါကျတော့ကိုအနည်းဆုံးမှရှိရလူပဲဒီဖီအားတွေကိုပုံချပြီးတော့ပောက်ကွဲပြီးထွက်လာပြီပေါ့နော်အဲအဲ့ဒီလူမျိုးကနေပြီးတော့ဒီလိုကရောက်ကစားဖြစ်တာတွေလင်းများချင်းချင်းစိတ်ဆိုးစိတ်ကောက်ကြတာမျိုးတွေကဒီနှစ်ကာလတွေမှာပိုးပြီးအဖြစ်များလာရလူပေါ့နော်ဟိုတော်တော်များများကြားသိရတယ်ပေါ့အဲဒါပေမဲ့ဒီကနေတခုပြောချင်တာကကြတော့ဒီကိုအိမ်တော်ဘက်ကိုတံမိုးထားပါပေါ့နော်ဒီလိုမျိုးပြဿနာဖြစ်တဲ့ဆိုရင်တော့ကိုယ့်အိမ်တော်ဘက်နဲ့အေးစစ်စစ်ပေါ့နော်ညှိနှိုင်းမျိုးဆွေးနွေးအဖြေရှာပေါ့နော်ဒီကိုယ့်ရဲ့ဖီးအားတွေကိုအိမ်တော်ဘက်ပုံမှာပုံမချလိုက်နေပေါ့နော်ကိုယ့်အိမ်တော်ဘက်ကိုတံမိုးထားပေါ့နော်အထူးသဖြင့်တော့ဒီယောက်ျားလေးဆိုလေအိမ်တော်ဦးစီးရဲ့ယောက်ျားလေးကများတာဘူးအဲ့တော့じゃအိမ်တော်ဦးစီးတွေကပိုးပြီးတော့ဒီဖီးအားဖြစ်တာများတယ်ပေါ့နော်အဲ့တော့じゃအိမ်တော်ဦးစီးဖြစ်တဲ့လျာဒီကိုယ့်ရဲ့မိသားစုသားသမီးဖြစ်မဲ့ဇနီးများဖြစ်မဲ့ပေါ့နော်သူတို့ကိုတွားပြီးတော့ကိုယ့်ရဲ့ဒီဒေါသတွေကိုပုံချမိရေပြဿနာရှာမိရေပေါ့အဲ့လိုမလုပ်ပါနဲ့ပေါ့နော်ဘာလဲဆိုတော့ဒီဇနီးမယားဆိုတာဒီဘက်ကိုရောက်လာတော်တော်များများအကြတော့အရာအလုံးကိုစွန့်ပြီးတော့ကိုယ့်ကိုကောင်းမဲ့လမ်းကိုရွေးပေးရလေနော်ဟိုတကယ်လို့ဒါတူတာဒီအဲ့လိုမဟုတ်ဘဲနဲ့ယာရုမှတ်ပြီးတော့ဒီစီးပွားရေးမပြေလည်မှာဒီယာရုအနာတွေကိုမှတ်ပြီးတော့ဒါစစ်တပ်ထဲမှာဆက်နေရမယ်ဆိုရင်ကိုယ်လည်းအသက်ရှင်ခြင်းမရှင်တော့မှာလေနော်အဲ့လိုပဲဒီအမျိုးသမီးအနေနဲ့ဆိုရင်လေတကယ်လို့ဒါကိုယ့်ယောက်ျားဒီစစ်တပ်ထဲမှာယာရုအနာပေါ့နော်မိသားစုပြေလည်အောင်လို့ဦးစားပေးပြီးတော့စစ်တပ်ထံမှာဆက်နေခဲ့လို့ရှင်ဒီချိန်မှာသူလည်းပြောမရဘူးလေမုတ်ဆိုးမတွေပါဖြစ်ချင်းဖြစ်နေမှာလीအဲ့ဒီအတွက်ကြတော့ကိုယ့်ရဲ့အခုလက်ရှိမှာဒီဘက်ကိုရောက်လာတဲ့အချိန်မှာကိုယ့်အိမ်တော်ဘက်ကိုအဲ့လိုပေါ့နော်တံမိုးထားပြီးတော့လေးလေးဆက်ဆက်ဆက်ဆံပေးကြဖို့ပေါ့ဒီကနေပြောချင်ပါတယ်ဟုတ်တယ်အဲဘာပြောလဲဆိုတော့ဟိုကိုရီတီးဆောက်ထားတဲ့ဘဝလေးเนาะအမအဆိုရင်အဲ့ဒီဇုံတွဲတွဲတွေ့ရေပေါ့เนาะတွေ့တော့လေအဲ့လိုမျိုးသူတို့နှစ်ယောက်အာတော်တော်ပြင်းတယ်အဲမလျှော့ကြဘူးเนาะတယောက်နဲ့တယောက်လေးအဲဟိုဘယ်လိုပြောရမလဲဒီလူရေလို့ဖြစ်လာလို့ရှင်ဟိုဘယ်လိုပြောရမလဲကိုဘေးရလူကို comfortable ဖြစ်အောင်ထားတက်တောက်တက်တာဖြစ်အောင်ထားအဲ့ဟာကိုလည်းတက်တောက်တက်တာဖြစ်တယ်ဘာပြောလဲဆိုတော့ညူတန်ရဲ့နေရာမှာလို့ပေါ့တရားရောင်ပြန်ဟတ်လာတာဘာလို့သိရမလားအဲဆိုတော့အမားတို့လည်းအဲ့လိုမျိုးပဲအရင်ကတော့အဲ့လိုဘယ်လိုပြောကိုပဲအနိုင်လို့ချင်တာကိုပဲပြောချင်တာကိုကပဲပြောထလိုက်ချင်တာအဲ့လိုမျိုးရှိရပါဘောနော်ဒါပေမဲ့အခုဆိုလို့ရှိရင်အဲကိုဘယ်လိုပြောမေတ္တာပေါ့မေတ္တာပဲအရာရောပြောင်းလဲနိုင်တာဟိုတလောကအဲ့ဒီအဲဘယ်လိုပြောရမလဲအဲ့ကိုထက်မြတ်ကိုအဲ့သူကိုထက်မြတ် review video တွေလုပ်တော့အဲ့လာကိုကြည့်ပြောအပြည်သူတယောက်ကပြောတာပေါ့နော်အသူကတဲ့ကိုထက်မြတ်ပေါ့နော်ဟိုမိကောင်းဖခင်တာသမီးလေးပြီးသားပုံပုံမဲပေါ့နော်စကားပြောရလေးကလည်းအေးချမ်းနေရောပဲပေါ့နော်မိမောင်လည်းအတော်ချစ်ပုံရတယ်ပေါ့နော်အဲ့လေအမတယောက်ကလာပြောညီမလေးဘယ်လိုချုပ်ထားရလဲတဲ့ဆိုအော်အဲ့လိုချုပ်ထားတာရင်မရှိဘူးကွာဘယ်လိုအစလဲဒါအမားတို့လည်းမှတ်လိုက်ပြောရရင်တော့အစဉ်ပြေနေတဲ့အဲ့လိုမျိုးဟိုကတော့မဟုတ်ဘူးပေါ့နော်ကရောက်ကဆဆိုတာလည်းများတိုင်းမှရှိရပဲလीနော်အဲကရောက်ကဆရှိတာမှဟိုစိတ်ကနှစ်ယောက်လုံးကကြီးရွာတယ်မှာကြီးရအမားဆိုလဲလို့အနိုင်လို့ရှင်လဲွာတယ်မှာရှုံးမပြီးချင်ဘူးအော်အဲ့လိုပျော်အဲ့လိုမျိုးတွေအဲဒါပေမဲ့ဒီလိုမျိုးအရာတွေဖျက်ကျော်ပြီးရဲ့အချိန်မှာကြတော့အဲ့လိုပြောမယ်ကိုထက်မြက်ကကြတော့သူများဟိုသူကလေအဲ့လိုကောင်းစလင်းလောက်ရတဲ့လူဖြစ်လာတယ်ကွာအဲ့လိုမျိုးဒီစစ်ဘိုးတွေနဲ့အာစစ်သားတွေနဲ့သူတို့ဇနီးတွေနဲ့တခုခုဖြစ်တယ်ဆိုလို့ရှင့်ဖြတ်ပြေးပြရတဲ့လူဖြစ်လာတော့တော်နေပြောဟာပေါ့နော်မင်းတို့ပေါ့နော်ဒီ
ကိုနောက်ကိုဒီလိုလိုက်လာပြည့်အမျိုးသမီးဆိုတော့တမိုးထားရမယ်ပေါ့နော်ဟိုကိုကသူ့ကာကွယ်ပေးရမယ်စိတ်လုံးကျုံမှုပေးရမယ်မဟုတ်လို့ရှိရင်ပေါ့နော်ငါတို့ကယောက်ျားမပီတာတဲ့လူတွေဖြစ်တော့ဖြစ်ကုန်နိုင်နေပေါ့နော်အဲ့လိုမျိုးတွေလိုက်ပြောอ่ะလိုက်ပြောတဲ့အခါကျတော့သူ့ကိုယ်သူလည်းသူပြန်ပြီးတော့တိလာပြီပေါ့နော်အာငါလည်းငါမိမကိုဒီလိုမျိုးထားရမယ်ပေါ့နော်အဲသူကအစနေရအဲ့လိုမျိုးဟောဖြစ်တယ်အေးအဲ့အဲ့လိုမျိုးဆိုတော့မဖြစ်တော့ဘူးကိုရီးယားဖိအားတွေဆိုတော့လေအဲ့အချိန်မှာဟိုဘယ်လိုပြောရမလဲနည်းနည်းဆက်တဲကြလာတဲ့အခါကျတော့လေအဲ့လိုမျိုးတိတ်မရှိတော့တဲ့အခါမှာအဲအိမ်တော်ကြီးကဘယ်လိုပြောရမလဲအပြေးယူမျှလာတယ်ဒါနည်းနည်းတရလာတယ်ပေါ့နော်အေးချမ်းလာပေါ့အဓိကအေးချမ်းလာအောင်ပဲလူချင်တာပေါ့နော်အဲလူရည်လို့ဖြစ်လာလို့ရှိရင်ဘာအတွက်နဲ့ကို့ဘေးရလူကိုစိတ်ဆင်းရဲစီမှာလဲဟုတ်တယ်မလားကိုကတခြားလူတော်ကူညီနေရတာလေတခြားလူတော်မှအားပေးနေရတာကို့ဘေးရလူကပို့ပြီးတော့တော့ကိုကခဲလို့ရမှာဒါကို့ရဲ့ရဲဘော်ရဲအဲတူတာမပါဘူးဆိုရင်ကို့ဘဝလည်းဒါဖြစ်လာနိုင်မှာမဟုတ်ဘူးအဲ့တော့ယောက်ျားတွေကလည်းမင်းမကို့မင်းမတော်မှုထားရမယ်ဘာဆိုတာမန်လူထက်ဒီလိုဒီဖက်ရှင်လောက်လာတဲ့အခါမှာကိုနဲ့တပါးလေးလိုက်လာပြီးရဇနီးမယောင်တော်မှုထားကိုထားရမယ်အဲဟိုအရက်တွေတောက်ပြီးတော့လေပြဿနာရှာတာမျိုးတွေကို့ရဲ့ဖီအားပုံမချရဘူးဗောနော်အမဆိုရင်အရင်ကတော့အဲအလုပ်တွေကလည်းကိုလူနဲ့မဆိုင်အောင်လုပ်ရတဲ့အခါမျိုးဆိုရင်မိသားစုတို့တဲ့မကို့ဖီးရလူလို့ဆိုရင်မြင်မကြည့်ဘူးကွာဘာလို့ဆိုပြောစရာလူမရှိတော့လေကိုစိတ်ညစ်တယ်ဆိုရင်ဟိုရှောက်ပြောလိုက်အဲ့လိုမျိုးတည်မလားနောက်ကျတော့အဲ့ဆရာမတယောက်ဆောက်ဖတ်ဘူးလေအဲ့ဖတ်ဘူးတဲ့ခါကျတော့သူကနေပြီးတော့အရေးထားပါဘောနော်အဲ့အဲ့လိုမျိုးကိုဘေးရလူကိုတတ်မိုးထားဖို့အကြောင်းသူလုံးဝတေးချားလေးကြီးပြထားအရင်ကောင်းတယ်သူဆောက်ဖတ်ပြလိုက်အေးလေးအေးချမ်းသွားတယ်အဲ့ဘလိုနေထိုင်ရမယ်ဆိုတော့လည်းတည်သွားတယ်ဗောနော်ဆိုလေအခုလိုကာလာမျိုးမှာဆိုလို့ရှိရင်အဲဘယ်လိုပြောရမလဲအမတော်ဒီကိစ္စတွေကိုအဲ့လိုမျိုးပြင်ကိုမထုတ်ချင်ဘူးအဲစစ်တပ်ကလေးပြမှာဝမ်းတာပြီးလက်ခုပ်တီးမှကြောက်လို့ပေါ့နော်ဒါပေမဲ့လေဟိုဘယ်လိုပြောရမလဲသူတို့လက်ခုပ်တီးတီးမတီးတီးသူတို့ဆိုလို့ရှိရင်ရန်ဖြစ်စရာလူတော့မရှိတော့ဘူးဟုတ်တယ်ဖြစ်စရာလူတော့မရှိတော့ဘူးယောက်ျားတည်သွားရေးရှိတဲ့မှတည်ပြီးတော့ဟိုစစ်တပ်ကမှမောင်းချခံရတာပေါ့နော်အဲ့လိုမျိုးဆိုတဲ့အခါကျတော့အဲကိုရီမာလဲဆုံးတော့နှစ်ယောက်အသက်ရှိသေးရဲ့ဘဝကိုရုန်းကန်လို့ရသေးရဲ့အဲ့လိုမျိုးဆိုတဲ့အချိန်မျိုးမှာဘာအတွက်သူ့ကိုစိတ်ဆင်းရဲခံမှာလဲဟုတ်တယ်မလားအဲ့တော့စိတ်ချမ်းသာအောင်ထားတဲ့နေ့တယောက်အေးချမ်းအောင်နေကိုအေးချမ်းတာနဲ့အမျသူ့လည်းအေးချမ်းနေသူ့ကိုအေးချမ်းအောင်ထားလိုက်တာကိုလည်းအေးချမ်းနေအဲဒီလိုမျိုးပြောလို့အိမ်တော်ကြီးဆရာမကြီးတော့မဟုတ်ဘူးဒါပေမဲ့ကိုတွေဒီလိုဖြစ်ကျော်လာခဲ့ရတဲ့ကာလမှာဘဝအတူတွေကိုဘယ်လိုပြောရမလဲအဲစိတ်ခွန်အားပေးချင်တာနီးလန်းပေးချင်တာပေါ့နော်အဲ့လိုမျိုးဟိုပြန်ဖြစ်နေတာအချိန်လဲပုတ်တယ်လူလဲပင်ပန်းတယ်နောက်ပြီးတော့ကို့ဘဝမှာလဲဆုံးရှုံးနေတာတကယ်တော့လေလက်ပိတ်တယ်လက်ပိတ်တယ်ဆိုတာလေဘာလို့လဲဆိုတော့နောက်ဆုံးမိတ်ကိုကြောက်ဟိုပဆက်ရှာဖို့လို့စီးပွားရှာဖို့လို့မစဉ်းစားနိုင်ဘူးဒါကြီးကိုရင်ပစ်နေရတာနေနေအဲ့အလားကိုပြောတာလက်ပိတ်တယ်ဆိုတော့တင်မအဲ့တော့ကိုယ့်ရဲ့ဒီဇနီးမယားကိုကျင်နာပါဟိုဂယုစိုက်ပါနားလေပြီးပါဗောနော်အဲဒီသူ့ကိုအေးချမ်းမှုနေပြီးရတယ်အများကိုကိုယ်တိုင်လည်းအေးချမ်းလာတယ်ဗောဒါကအမားတို့လက်တွေ့ကျင့်သုံးနေတဲ့အရာဖြစ်တယ်ဗောနော်အဲကြောင့်မလို့ဟိုဘယ်လိုပြောရမလဲအဲစီဒီယံဝင်ပြီးပြီဆိုလို့ရှိရင်လည်းအဲဒါချစ်ချစ်ခင်ခင်နေကြပါရမဖြစ်ကြပါနဲ့အဲဒီဟာကိုကောင်းတဲ့လုံရွေးချယ်ခဲ့ရတစ်ချိန်မှာကောင်းတာဖြစ်လာမှာပါဆိုရဲအကြောင်းအဲဒီနေ့မှာပေါ့နော်ဟိုဟိုဖြစ်ချင်တယ်တိုက်တွန်းချင်တယ်ပေါ့နော်ဒီနေ့ကတော့ topic တွေကပြောရများဝိုင်းဆိုတော့လေတော်တော်လေးလဲဆုံးသွားဟုတ်တယ်အဲဆုံးသက်လိုက်ရအောင်အဲဆိုစီစဉ်လေးကိုလေဟုတ်ကဲ့โอเคဒီတစ်ပတ်ရဲ့စကားတိုင်းစီစဉ်ကတော့ဒီမှာပဲပြီးဆုံးပါပြီအနောက်ဘက်တွေမှာလည်းဒီလိုမျိုးအကြောင်းအရာတွေကိုပေါ့เนาะညီမတို့အနေနဲ့ဟိုအလင်းအသင့်တင့်တယ်လို့ပေါ့เนาะအခောက်တွေမှာတိဆက်ကောင်းနိုင်အောင်လေးစူးစမ်းသွားပါမယ်တော်လင်ပြည်သူများအားလုံးဘေးကင်းလုံခြုံကြပါစေရှင်